ချစ်ရတဲ့တော့ဖန်လေးတို့ရေမင်္ဂလာပါရှင်ဒီကားကြီးအောင်ဆိုရင်တော့ချစ်ရတဲ့တော့ဖန်လေးတို့အတွက်တည်တံပြုလုပ်ပေးထားတဲ့ခေယံဟွန်ဒါဖစ်ကားကြီးပဲဖြစ်ပါတယ်ရှင်ဒီကားကြီးကိုပိုင်ဆိုင်မှုအတွက်အွန်လိုင်းပေါ်မှာမင်းတို့ရဲ့ဇွဲချက်ကူအကျော်လေး channel 123 ပေးတုံးကူလုံးမှာ like share ကမန့်တွေတွေများများလုပ်ပြီးတော့မှာဝင်ရမှုပြောချင်ပါတယ်ရှင်မကြခင်အချိန်တော့တွင်မှာတယ်လီတို့ကိုကန်ထွေ